မိမိလေးမဟာမြန်ရင်ချွေးမတယောက်ပါဝက်တက်ဆရာရှိရင်ပစ္စည်းရထုတ်စင်တယ်ပွဲပြီးရမယ်ပြန်အပ်တာပဲတင်တောင်းတာနဲ့ပစ္စည်းရဆိုလာလဲအမိခင်တက်တက်ပဲရှိတာပြီးအကုန်ပြန်အပ်တာပဲသမီးရဲ့နေအဖေကသူများသားသမီးတွေမင်္ဂလာဆောင်ဒီဟန်နီမူကိစ္စအတွက်ကိုသူကအစာဆုံးလိုက်ပြီးတော့စီစဉ်နေရလေကိုသားသမီးရဲ့မင်္ဂလာပွဲအတွက်ကိုလိုက်ပြီးတော့စီစဉ်နေပိုးပြီးတော့မကောင်းလားလို့စီစဉ်တာမှုပေါ့ကွာအကြံပေးတာမျိုးပါမိမိရဲ့ဒါအေးဆေးနေခြင်းတွေရဲ့တောင်းတဲ့ဖေဖေကိုလေအရင်စိတ်ပူနေတယ်နော်နေလဲအေးဆေးဆေးနေလို့မရဘူးနေအဖေအတွက်လဲစိတ်ပူလို့ငါပြောနေတာမဟုတ်ဘူးအခုဟာကသူတို့တွေကအသီးသီးအိမ်အောင်လေးပြူပြီးရစရာရှိတာတွေရတော့မယ်အခုကနေကအိမ်အောင်မပြူပါသေးတဲ့အတွက်ရစရာရှိတာကိုမရဘူးအဲ့ဒါကိုပြောနေရမိမိရဲ့ဘေးရာမှမမြဲပါဘူးကိုမရနိုင်တာတွေကိုလေလောဘနဲ့လိုက်နေမဲ့အစားမိမိမှာရှိရလို့တမူးထားကြည့်ပါလားငါသားပြောတာမှန်တယ်အော်မှန်တယ်ဟလာသားပြောတာလည်းမှန်တယ်အဖေပြောတာလည်းမှန်တယ်ဟုတ်တယ်ရှင်တို့တွေပဲမှန်တယ်ကျမပဲပါတယ်ဟုတ်ပလားဟဲ့Thank you.
ပါတယ်ထားလိုက်ပါတမီးလုံနိုင်ပါတယ်မေရဲ့သိပါတယ်တမီးလုံနိုင်မယ်တမီးပဲမမဆိုလို့ပါအိမ်လုံလို့ရတာပင်မနေရတော့မဟုတ်ပါဘူးမေရဲ့အဲ့ဆိုတမီးကိုဘာလို့ပင်မစေရလဲမဟာမြတ်ရဲ့ပုံမှန်မဟုတ်တဲ့ဖြစ်တည်မှုတွေကတမီးကိုပြင်းနေစေတယ်ဆိုတော့မင်းနားလိုက်ပါလေ။အဲ့လိုလည်းမဟုတ်ပါဘူးမေ။ဒီမေလည်းမဟာမြတ်ရဲ့ချွေးမတယောက်ပါ။ဝတ်တက်ဆရာရှင်ပစ္စည်းထုတ်စင်နေ။ပွဲပြီးရနေပြန်အပ်တာပဲ။တင်တောင်းထားတဲ့ပစ္စည်းတွေဆိုတာလည်းအမိခင်သက်သက်ပဲရှိတယ်။ပြန်ကုန်ပြန်အပ်တာပဲတမီးရဲ့တော်တော်ပစ္စည်းတွေပြန်အပ်ရတာမအပ်ရတာအဓိကမကြပါဘူးမေရဲ့ဒါပေမဲ့ဘဘအတက်ကိုပစ္စည်းတွေဆင်းပေးလိုက်တော့မိုင်းကြီးကြီးအကြီးအောက်မှာတင်ခဲ့ရတာပုံပြီးပြန်မှန်းတာပါအဲ့ဒါဘိုးရလို့လည်းဘာမှမဖြစ်ပါဘူးမေ။ငကိုရဲရလည်းအသက်အလုပ်ကိုဝတ်ခရရတာမှမဟုတ်တာ။သူပြီးပြောရတယ်ဆိုတာလည်းမရှိပါဘူးမေ။အသက်လိုချင်တာယုံကြည်မှုပြီးတော့ဒွေးထွေးမှုမဟာမြိုင်အိမ်ရလူတွေစီမှာအရာမျိုးမရှိသဘီ။ပေါင်းနမချင်းတော်လူထုမရှိကြဘူး။ပြီးတော့တမီးအပွားမဆာလေးစားချင်းသူအားလုံးနေရာတန်လျာနေနေပဲ။မမေတော့ပါလေ။တအိမ်လုံးအတွက်မိဖို့ကြောင့်ကိစ္စလုပ်ပါတယ်။အိမ်မှုကိစ္စရေလုပ်ပါတယ်။အားကြောင့်မမေကတမီးကိုကိုချင်းစားပြီးသမီးဘက်ကအမြဲတမ်းရက်တီကောက်ဝတ်ပြီးခဲ့တာ။အေးလှုပ်လှုပ်ရတာ။ဘာရဲ့ဝေယဝဲဆာရဲ့လှုပ်ရတာ။အသက်မပင်နမ်းမအောင်မေ။ဒါအားလုံးနဲ့အဆင်ပြေပြီးတင်မြင့်ချင်တာပါ။မေတ္တာစင်မေတ္တာမှမရှိရင်ရောင်မြန်ဟက်တတ်ပါလေသမီး။ဒီဘာမှမတွေ့နဲ့။ဝမ်းလည်းမနေနဲ့တော့။သမီးရဲ့အဘွားလည်းသမီးကိုချစ်တယ်။သမီးဘက်ကမိမရောကပြေရောရှိတယ်။အရေးကြီးဆုံးကသမီးနားမှာအမြဲတမ်းရက်တီကောင်းဝင်မယ်။သမီးရဲ့ခင်မောင်ရှိတယ်လေသမီးရဲ့